Hello အားလုံးဝမင်္ဂလာပါ The United Show ကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့အများကြီးယုံကြည်အားကိုအားထားစိတ်ချရတဲ့သတင်းဌာနတစ်ခုဖြစ်တဲ့ The Telegraph ကနေပြီးတော့ဖော်ပြလာတာရှိပါတယ်ဒါကပါလေဆိုတဲ့အခါကျတော့နီးပြဖြစ်တဲ့ Eric Ten Hag ကကလပ်တင်းကခေါ်ဖို့ကြိုးပမ်းနေတဲ့ Center Back နေရာမှာဆိုလို့ချင်းတော့ Julian Timber ကိုလည်းခေါ်ဖို့အတွက်စိတ်ဝင်စားတာမှန်ပြီမဲ့နောက်ထပ်သူသဘောကျတဲ့ Examiner တယောက်ဖြစ်တဲ့အများကြီးလည်း Egypt မှာအားကိုအားထားပြုခဲ့ရတယ်လို့တော့ဒါ1 by 1 situation နေမှာလဲအများကြီးပို့ပြီးတော့ကောင်းအောင်စွမ်းဆောင်ပေးထားနေတဲ့ Lisandro Martinez ကိုခေါ်ဖို့အတွက်စည်ရင်းနဲ့ထည့်ထားပြီးတော့အသင်းတာဝန်ရှိသူတွေထံအတိပေးထားတယ်ဆိုပြီးတော့ကျွန်တော်သိရတယ်ပြင်မလားဒီလိုပြောလိုက်တော့ဟာပြင်မလားသူ United ပြည်သက်တွေပဲဖြစ်ဖြစ်တခြားလူတွေကဟဲ့မင်းတို့တင်ကခေါ်တာမခေါ်တာစိတ်ဝင်စားတဲ့ club တွေတော့များလားဒါပဲလေဟုတ်တယ်မလားကျွန်တော်တို့ဈေးသွားသလိုပဲဈေးနဲ့မှသိတယ်မလားမင်းနော်နှစ်ခေါက်တော့ပြန်ပက်လိုက်ရမှာကိုလူချင်းနဲ့၃မျိုးလောက်ကရတာဟုတ်တယ်အခုလဲအဲ့လိုပဲဟုတ်တယ်မလားစန္ဒဘက်ခေါ်ဖို့ကြိုးပမ်းတဲ့နေရာမှာကျွန်တော်တို့ကအရင်ရှိကလိုမျိုးမှားယွင်းတဲ့ transfer တွေမဖြစ်နိုင်ဘူးတဲ့နီးပြဖြစ်တဲ့ Eric Ten Hag ကိုကျွန်တော်တို့ကအပြည့်အဝသူ့ကိုဘယ်လိုပြောလဲဆိုတဲ့အခါဆုံးဖြတ်ပိုင်ဝင်ပေးရမှာဖြစ်တာကြောင့်လက်ရှိမှာတန်ဟာဘသူ့ကိုလိုချင်တယ်လဲတန်ဟာဘယ်ကစားမကိုရားချင်တယ်လဲဒါတွေကိုအဓိကအားဖြင့်ကျွန်တော်တို့က Eric Ten Hag ကိုအများကြီးဦးစားပေးပြီးတော့ဆုံးဖြတ်ခိုင်းနေတဲ့နေရာမှာ Eric Ten Hag ကိုယ်တိုင်ကလက်ရှိလို့တဲ့ club အသစ်မှာရှိနေတဲ့စန္ဒဘက်ကစားသမားတွေနဲ့သူအားဖြည့်တဲ့စန္ဒဘက်တိုက်ပုံစံမျိုးကိုသူကြည့်နေရတယ်ပေါ့ပြောချင်တာကအခုလက်ရှိဒီထဲမှာဆိုလို့ရင်သူထပ်ပြီးတော့ပြောထားလဲဆိုတဲ့အခါကျတော့1 by 1 situation နေမှာအကောင်းဆုံးကင်တွေဖြည့်ရှင်းနိုင်မယ်ပေါ့နော်ဒါကစားမကိုပို့ပြီးတော့လိုတယ်လို့အနေငယ်မြန်ဆန်တဲ့နောက်ခံကစားမကိုလည်းသူပို့ပြီးတော့လိုတာပေါ့ဒါမျိုးကိုသူပြီးတော့နော်ဒါ Athletic က sorry Telegraph ကရှင်းပြထားတယ်ဒါကိုကြည့်ချင်းအပြင်ကျွန်တော်တို့ဒါပေါ့နော်ဒါ Julian Timber ကအတိုင်းတာတစ်ခုကြီးအဆင်ပြေပြီမဲ့ကစားမလေးကငယ်သေးတယ်ပြီးလို့ရှိရင်အတွေ့အကြုံကလည်းဘယ်လိုပြောမလဲဆိုတာတကယ်တကယ်ပေါ့နော် European ပွဲတွေကစားတဲ့အခါမှာအတိုင်းတာတစ်ခုကြီးလုံလောက်ဘူးချင်းမရှိသေးသလားပေါ့ဘာလို့လဲဆိုတော့ Lisandro Martinez ကကျတော့ကလပ်အသင်းနဲ့လည်း2025ခုနှစ်တည်းသူတို့ agent နဲ့စာချုပ်ချုပ်ထားတယ်ဒါပေမဲ့ဒီကစားမဖြစ်သူနီးပြဖြစ်တဲ့ဘောနော်ဒါ Eric Ten Hag ရဲ့လက်အောက်မှာအတိုင်းအတာတစ်ခုတည်းကြူကျင်နေထားပုံရတယ်ဒါကြောင့်နီးပြဖြစ်တဲ့ Eric Ten Hag ကကျွန်တော်တို့ center back ခေါ်ဖို့ကြိုးပမ်းတဲ့နေရာမှာမြန်လဲမြန်ဆန်ရမယ်1 by 1 situation နေမှာနော်တကယ်တကယ်တယောက်ချင်းတွေ့တဲ့ situation နေမှာလည်းအကောင်းဆုံးတည်တည်ငြိမ်ငြိမ်နဲ့ဖြေရှင်းနိုင်ရမယ်။ဒါအပြင်လက်ရှိမှာဘာရန်ကိုအဓိကဥတည်ပြီးတော့ကျွန်တော်တို့ကကစားမှာဖြစ်တဲ့အတွက်ဘာရန်နဲ့အကောင်းဆုံးတွဲဖက်နိုင်မယ့်ပါတနာ။ဥမာပြကျွန်တော်တို့ဘာရန်က disruptor ဆိုလို့ရင်ကျွန်တော်တို့ကလုံးဝအငြိမ်ကစားသမားကိုကျွန်တော်တို့ကခေါ်ရတော့မှာ။ဆိုတဲ့အခါကျတော့ဒါဘယ်တန်ကစားမတယောက်လည်းဖြစ်တဲ့ဗောနော် Lisandro Martinez ကိုတို့ကပို့ပြီးတော့သဘောကျဦးမယ်။ပို့ပြီးတော့ကောင်းတာကဘယ်ချမ်းမှလည်းကစားနေတယ်ဘယ်အစွန်မှလည်းကစားနေတယ်စန္ဒဘတ်အဖြစ်တဲ့ဒီကစားမကဆွမ်းဆောင်ရည်နော်ဒါဘလို့ကစားနေတယ်ဆွမ်းဆောင်ရည်အတိုင်းအတာတစ်ခုရှိတယ်ဒါမှမဟုတ်ဆိုတဲ့အခါကျတော့နီးပြဖြစ်တဲ့ Eric Ten Hag ကဒီကစားမဖြစ်သူကိုကလပ်တင်းရဲ့ပေါ့နော်ဒါဘလို့ပြောလဲဆိုတော့တောင်းဆိုထားတဲ့စည်ရင်းလေးကိုသူပေးထားတယ်ပေါ့ဆိုတော့ဒီနေရာမှာတင်ပါလားတည်တယ်မလား Lisandro Martinez လား Lisandro Martinez လားတင်ပါလားဆိုတာကစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့အမြဲတမ်းပြောသလိုပဲဗျာသိတယ်မလားအသင်းရဲ့ဘက်ကကစားမတွေကိုခေါ်ဖို့ဆိုလို့ရင်ဘယ်တော့မှမကစားမတယောက်တည်းကိုကျွန်တော်တို့ကပြတ်မှတ်ထားခြင်းမရှိဘူးကစားမကိုကျွန်တော်တို့က okay လိုချင်တဲ့အဲ့ဒီလိုချင်တဲ့ကစားမဖြစ်သူကိုကျွန်တော်တို့ကလော့တင်မှာသူတယောက်တည်းမဟုတ်ဘဲနဲ့တခြားကစားမတွေကိုပဲကျွန်တော်တို့ကလိုက်ရှာရတယ်ရှာပြီးတဲ့အခါမှာ okay ကလပ်တင်းမှာဘာရန်နဲ့တွဲမယ်ဆိုလို့ရင်ဘာရန်နဲ့တွဲဖက်ဖို့ကတင်ပါကပို့ပြီးတော့အဆင်ပြေတာလားလီဆန်ဒိုမာတီနက်ကပို့ပြီးတော့အဆင်ပြေတာလားဒါတွေကိုနီးပြပြတဲ့ Eric Ten Hag ကလုံးဝသူအကောင်ဆုံးလူရယ်စစ်ထုတ်နိုင်ရမယ်ပေါ့နော်ဒီအချက်လက်တွေကိုဒါမျိုးမှသာလေအတင်းရဘကမှားယွင်းတဲ့ transfer တခုမရှိနိုင်ပါဘူးဆိုတော့ကကြတော့နီးပြပြတဲ့ Eric Ten Hag ကဒါအကြောင်းသူ့အနေနဲ့အလော်ဒီဆုံးဖြတ်ချက်ချအောင်မှမဟုတ်သေးဘဲနဲ့ပေါ့နော်လော်ဒီသူ့ရဲ့စင်းနေမှာ Lisandro Martinez ကိုခေါ်ဖို့အတွက်စင်းနေထည့်ပြီးတာလေဆိုပြီးတော့လော်ဒီမှာဆိုလို့ရှိရင်တော့ဟုတ်လားလော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုတဲ့ကကြတော့နီးပြပြတဲ့ Eric Ten Hag ကစင်းနေကိုထည့်ခဲ့တာဒါဟာဝမ်းသာစရာပဲဝမ်းသာကြပါရဲ့ဟုတ်တယ်မလားကျွန်တော်တို့မှဆိုလို့ရှိရင်ဗျာညူရိုတိတဲ့အတိုင်းပဲဟိုကလပ်တင်းရဲ့ဘက်ကခေါ်ခဲ့တဲ့အကူဗီတာလီနီတော့ကိုကျွန်တော်တို့ကလာဘာဂျယ်ဘန်ဒိုက်ကိုခေါ်ဖို့အခွင့်အရေးရှိရတဲ့နဲ့နော်တိတယ်မလားအဲ့ဒီဘန်ဒိုက်ကိုကြော်ပြီးတော့လီနီတော့ကိုခေါ်ခဲ့တယ်အဲ့ဒီပိုင်းဆိုလို့ရှိရင်လည်းကျွန်တော်တို့နီးပြပြတဲ့ဂျိုဆင်းမော်ရီညိုလက်ထက်လာခေါ်ခဲ့ပြီးမဲ့ injury prone ဖြစ်နေတယ်မကွိုင်းယားကိုလည်းတန်း80တိပေးခဲ့ရတယ်ဟုတ်တယ်မလားနော်ဆိုတဲ့အခါကျတော့ကလပ်တင်းမှာလုတ်ခဲ့တဲ့စန်တာဘက်အပြောင်းရွှေ့တွေအားလုံးကကျွန်တော်တို့က failure ဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်အဲ့တော့အကုန်လုံးကကျွန်တော်တို့ကဘောနဒါမှားယွင်းတဲ့ဘယ်လိုပြောလဲဆိုတဲ့အခါကျတော့ဒါအပြောင်းရွှေ့တွေလုတ်ခဲ့တာလို့ကျွန်တော်ပြောရတယ်ဆိုတော့အခါကျတော့ဘာရန်ကိုတောင်မှကျွန်တော်တို့ကကျွန်တော်တို့ DRD မှာဒဏ်ရာပြဿနာအများကြီးရနေသေးတာဆိုတော့ဒါကိုနီးပြဖြစ်တဲ့ Eric Ten Hag ကအကောင်းဆုံးသူဖြည့်ရှင်းဖို့ကြိုးပမ်းတော့မယ်ဘာရန်ကိုဥတည်ပြီးတော့ကစားမှာဖြစ်တဲ့အတွက်ဘာရန်နဲ့တွဲဖို့အတွက်ဘသူကိုသူခေါ်သွားမှာလဲ Lisandro Martinez လားကျွန်တော်တို့က Julian Timber လား Okay ဒီထဲကမှနီးပြဖြစ်တဲ့ Eric Ten Hag ကအများကြီးသူကြိုးပမ်းပြီးတော့ဖြည့်ချရတော့မယ်ပေါ့ဆိုတော့အခါကျတော့အသင်းရဲ့ဘက်ကပေါ်တော့ဗောနငွေများများသုံးမဲ့နေရာကတိုက်စစ်မှုတနေရာပဲရှိတယ်တိုက်စစ်တနေရာမှာငွေများများသုံးသွားမယ်အဲ့ဒီငွေများများသုံးသွားမယ်ဆိုတဲ့နေရာမှာဘယ်လောက်ပမာဏနေသုံးသွားမှာလဲပေါ့ဒါကူမူတည်ရေပေါ့အဲ့ကောင်နေအဲကြီးစုံမှာဘာလုပ်နေလဲလို့โอเค
โอเคအဲ့လိုမျိုးဆိုတဲ့အခါကျတော့လက်ရှိလို့ဒီမှာကျွန်တော်တို့ဘောနော်ကျင်းတဲ့နေရာတွေကငွေများမသုံးဘူးဘောနော်အတိုင်းနာတစ်ခုဒီအများကြီးမသုံးဘူးဆိုတဲ့နေရာမျိုးတွေမှာအများကြီးမသုံးဘူးဆိုတော့ကကျွန်တော်စန္ဒဘက်ကိုမယ်ဆိုလို့ချင်းစန္ဒဘက်ကတယောက်ပဲခေါ်မှာဆိုတော့အဲ့ဒီတယောက်ပေါ်မှာတန်း30လောက်ပဲသုံးမယ်တန်း40လောက်ပဲသုံးမယ်ဒါလောက်ပဲပေါ့ကွင်းလေဆိုလို့ချင်းနှစ်ယောက်ခေါ်မှာနှစ်ယောက်ဆိုတဲ့နေရာမှာတန်း30နှစ်ယောက်ကိုခေါ်ကြတယ်ဖြစ်ကောင်းဖြစ်နိုင်တယ်တယောက်တည်းပေါ်မှာကျွန်တော်ငွေအများကြီးသုံးမသွားဘူးအဲ့ဒီနေရာတွေမှာအဲ့လိုမျိုးကိုကျွန်တော်ပြောတာပါနော်ဆိုတော့ okay ဆိုတော့လက်ရှိလောလောဒီမှာဆိုလို့ချင်းတော့ဒါနီးပြဖြစ်တဲ့ Eric Ten Hag ကတော့နောက်ခံကစားမခေါ်ဖို့အတွက်လုံးဝစန္ဒဘက်စစ်စစ်ခေါ်ဖို့အတွက်ကြိုးပမ်းတဲ့နေရာမှာလစ်ဆန်ဒရိုမာတီနက်စ်ကိုလည်းထည့်သွင်းလာတယ်လို့ကျွန်တော်သိရတယ်အများကြီးစိတ်လို့ရှာပြီးကောင်းပြီးတော့ဂျူရီယန်တင်ပါထက်စားလို့ရှိရင်ဒါဘောနော Listen to Martina ကအတွေ့အကြုံတွေပို့ပြီးတော့ကောင်းတဲ့နေထားမှာရှိတယ်1 by 1 situation တွေမှာပို့ပြီးတော့အဆင်ပြေတဲ့နေထားမှာရှိတယ်ဆိုတဲ့အခါကျွန်တော်တို့စောင့်ကြည့်ရတော့မယ်အမှန်တကယ်နီးပြဖြစ်သူကဘယ်သူကိုရအောင်ခေါ်ပြီးခေါ်နိုင်မလဲပေါ့နော် okay ဆိုတော့ဒီလိုရောဘလို့ထင်လဲကျွန်တော်တို့ဂျူရီယန်တင်ပါ Listen to Martina ဒါမှမဟုတ်ပေါ့နော်ကျွန်တော်တို့ဒါဘယ်သူကိုခေါ်နိုင်မလဲပေါ့နော် comment မှာဝယ်မှတ်ချက်ပေးသွားကြပါကြည့်ရှုပါပြီးတဲ့ညီကိုများလုံးကိုကျေးဇူးများတင်ပါတယ်